မင်္ဂလာပါဒီနေ့ဘုရားကဆွေးနွေးမဲ့အကြောင်းအရာကတော့ထွန်းတစ္ဆပိနေလေးများထွန်းတစ္ဆပိနေလေးမနေ့တနေ့ကပဲစကားစာကြီးကိုအပိပင်ချိန်မှုန်တော့ခကြတော့သူပိနေလေးတွေပေါ်ပေါက်လာတယ်ဟဲ့မြန်နေသူတို့ကဖက်ဒရယ်ပြည်ထောင်စုကိုသွားကြဥမာလဲကွာအဲ့ဒီပိနေလေးတွေကဘာလဲလဲဆိုတော့ကြောင်းပိနေကိုကံပိနေချင်းတွင်ပိနေအဲ့တော့ကြောင်းဆိုတော့ကဒီတစ်ဆယ်နှစ်သက်ခွန်ကိဉ္ဇဉ်နေလက်ပြေပြီးတော့ခေါ်ကြတော့ဒီအေးရဲ့အောင်ရဲ့ကိုကံရဲ့ညီလံတုံးပွဲရနေတိုက်ခန်းလိုက်တဲ့ခါကျတော့စကားစာကြီးမိအောင်လှိုင်းတက်အကြီးကျယ်ဆုံးကျုံတော့အဲ့ဒီနောက်ပိုင်းဒီသူတို့မြို့တွေတိမ့်ပြီးတော့အဲ့ဒီမြို့တွေကိုပြီးနေဖြစ်လုပ်ဖို့ကျန်စည်းနေကြတယ်အခုတခါဒုတိယလှိုင်းပေါ်ပေါက်လာတဲ့အချိန်ကျတော့မြို့တော်တော်များပြန်ရအများကြီးရလာအဲ့တော့ဒီတအောင်ဆိုတာလဲသူတို့ကြောင့်မဲ့လို့မိုးမိတ်တို့တိန်ဒီတို့မိုးကုတ်တို့နောင်ချိုတို့အဆရှိတဲ့မြို့တွေရတာပေါ့ခါကျတော့သူတို့ကတအောင်ပြင်းနေဆိုပေါ့ခါကျတော့တောင်ပင်နဲ့ပလောင်ပင်နဲ့လို့လည်းခေါ်တယ်။အဲ့ဒီပင်နဲ့ရသွားတယ်ဖြစ်။အဲ့တော့သူတို့ပင်နဲ့မှာရှိတဲ့ဗမာအင်းနေကိုချိတ်ပိတ်နောက်တစ်ခါကျတော့ရှမ်းနေအဲ့ဒီမှာများတယ်ရှမ်းရဲ့ပလောင်မရဗမာရီနေကြလေအဲ့ဒီခေတ်အဲ့ဒီအခါမှာအခုတော့ဒီတောင်းဟာသူတို့အချုပ်ရည်ကိုလုပ်နေကြပြီတောင်းဆိုတာကဘသူတွေလဲဆိုတော့ဟိုလုံးဟာပြီးဗမာပြည်ကိုပြုခေပြူရီနစ်မရှိမနှောင်းမဲ့သူတို့ကလည်းဗမာပြည်တဲ့ကိုချင်းနှင်းဝေရောက်လာတဲ့ဒီပြည်ကလူတွေပဲတောင်းလူမျိုးတွေသူတို့ကဘယ်ဒီပြူတွေရတော့သူတို့ဗမာပြည်တွင်ဒီခေတ်တရားတွေဘာလို့ထူထောင်ပြုတ်အဲ့ဘက်မှာနေကြလေတောင်းနေကြတော့ရှမ်းပြည်တောင်ပိုင်းမှာလည်းတချို့မြောက်ပိုင်းမှာလည်းတချို့ယူနန်မှာလည်းကြံသေးတယ်ဟဲ့နောက်တစ်ခါထိုင်းနိုင်ငံမှာလည်းသူတို့တောင်းလေရှိသေးတယ်တောင်းဒီချင်းမိုင်မှာတောင်းဒီရှိတယ်သူတို့ကဒီလူဦးရေခန့်9သိန်းလောက်ရှိတယ်ဗမာပြည်မှာ9သိန်းလောက်ရှိပြီမဲ့သူတို့ကလည်းတော်တဟိတ်အဲ့တော့စစ်တပ်နဲ့ပေါင်းဘရခကြငင်းငင်းယူဘရခကြသူတို့ပြီးနေပလောင်ပင်းနဲ့ထောင်ဖို့ကသူနေကဘူးတယ်နောက်ကြတော့စစ်တပ်နဲ့ကွဲပြေးသွားပြော့ခါကြတော့2021ခုနှစ်မှာမြောင်းနိုင်အနာတိတ်တဲ့ခါကြတော့သူများနေတော့အကုန်တိုင်းသားလူမျိုးစုတွေအကုန်တော်လောင်ရတယ်ဟဲ့အဲ့တော့သူတို့လက်ပါလာတော့ဗောသူတို့ကလည်းခုနကခရက KIA စီမံကိုသူတို့အစ်စ်ပညာလေးတင်းပြတော့ခါကြတအောင်တဖွဲ့လောက်ထားတယ်ဟိအဲ့ TNLE ဘောနောက်တစ်ခါတော့သူတို့စီမံမန်လေး PDF တရားမန်လေးသားတွေကလာရောက်ပြတော့ခါကြတော့ခူလုံပြတော့ချက်စစ်ပညာတင်းလာတင်းတယ်သူတို့ကလည်းစင်ပွားစစ်ပညာသူတို့ကကရေးစီရင်တတ်တဲ့စစ်ပညာကို PDF လေးတွေမန်လေး PDF တွေကိုတင်ပြလိုက်တယ်ဟဲ့
အဲ့တော့တဆယ်နှစ်ဆက်ခွန်တိပြည့်နေတောင်းရဲ့အေးအေးရဲ့ကိုကန့်ရဲ့လက်နဲ့ပြပြတော့တိုက်ခိုက်တိုက်လိုက်တဲ့အချိန်ကျတော့ကွန်မြူနစ်ဗမာပြည်ကွန်မြူနစ် PLA People Liberation Army တို့နောက်ဗမာပြည်ကနေမန်လေး PDF တို့နောက်တစ်ခါကျဓနု PDF PDF မျိုးစုံပဲကိုကန့်ရဲ့သူတို့ဒီနောက်တုံးပွဲဆိုပြခါကျတိုက်တယ်အဲ့တော့တစ်ဆယ်နှစ်ဆက်ခွန်သူမာသူတို့တုံးမြများရတယ်နောက်တစ်ခါဒုတိယအကြိမ်ကျတော့ဒုတိယလှိုင်းကြီးမှာကျတော့ကြောင်မဲလို့ပြောရတာပေါ့အဲ့တော့သူတို့ကို SSPP ဆိုတဲ့ဆန်ရှမ်းပြည်နယ်လွတ်မြောက်ရေးရှမ်းမြောက်ရှမ်းပြည်နယ်လွတ်မြောက်ရေးရှမ်းဖွဲ့လည်းရှိတယ်လေအဲ့တော့သူတို့နဲ့စားတဲ့ white time လို့လို့နောက်ပိုင်းကျတော့ဒီသူအစကစနဲ့ပူပေါင်းလို့တလူလူတိတ်မီမရဘူးဖြစ်အခုတော့တင်နေရနေတောင်းနေရနေရုပ်ချုံညံတိုက်လိုက်တာနဲ့သူတို့လည်းတည်သူတို့လည်းစစ်ကောင်စီလည်းကြဆုံကြောက်ဆုံးတော့သူတို့လည်းသူတို့လည်းအဲ့ဒီနေမျိုးကိုတောင်းပြီးနေဆိုပြီးတော့ခကြတော့ဖော်ပြလိုက်တဲ့ဟိအဲ့ဒီအခုချိန်မှာဥချုပ်ရေးအပြင်ပြောင်းလဲပြီးတော့ခကြတော့လုပ်နေတယ်သူလောင်းပဲကကိုကန်ကလည်းသူတို့ဒစနဆက်ခွန်တော့ဆက်ရှိမြို့လည်းရသွားတယ်လေကိုခိုင်းတယ်နမ်တူးလို့တင်းဒီလိုအဆရှိတဲ့မြို့တွေပေါ့အဲ့ဒီမြို့တွေမှာသူတို့လောက်ကိုင်းတို့အဲ့ဒီမြို့တွေမှာဗမာလေးကုန်းနှစ်ထုတ်တရုတ်စကားပြောတရုတ်စာတန်တရုတ်အင်တာနက်တရုတ်ငွေကြေးဆက်ရှိတဲ့မြဲနောက်တရုတ်စတိုင်ပလိတီစစ်တရပလိယသူတို့ဖွဲ့ပြီးပြီးတော့ဒီပြင်းထန်အုပ်ချုပ်နေသူတို့ကဒီဘုဒ္ဓဘာသာမဟုတ်ခရိယန်ကိုယ်ဝယ်တဲ့လူတွေဖြစ်တယ်ရှမ်းနေအများစုကတော့အဲ့ဒီဒေသမှာသူတို့ပြည်နယ်လွတ်တဲ့နေရာမှာရှမ်းအချမ်းကြီးအများစုပဲလေရှမ်းပြည်ကိုသူတို့အုပ်ချုပ်နေအဲ့လိုမျိုးအဲ့တော့အခုတခါသူတို့ဒုတိယလှိုင်းမှာလာရှုပ်ရပါလာရှုပ်ရင်တော့သူတို့နေမြေကြီးကကျေဝန်လာလေဟဲ့အဲ့တော့လာရှုပ်မှာလဲဒီဗမာရဲ့ရှမ်းရဲ့တရုတ်ရဲ့နေထိုင်တဲ့အချက်ချကြတဲ့မြို့ကြီးဖြစ်တယ်ရှမ်းမြို့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာအကြီးဆုံးမြို့ယဉ်ကျေးမှုရလဲတရုတ်ယဉ်ကျေးမှုကျန်းယဉ်ကျေးမှုဗမာယဉ်ကျေးမှုဘုဒ္ဓဘာသာဝင်တွေရဲ့အများစုနေထိုင်ကြတာလေအဲ့မှာစီဝါရဲ့ချက်ချာကြပါဒီအေးချင်းချင်းနေကြပါတော့အခုစစ်ကောင်စီကြီးက2023ခုနှစ်ကသူတို့အနာတင်းလိုက်တဲ့တို့ကြောင့်မကြည်မလက်ဖြစ်တော့ခါကြတိုင်းနာလူမျိုးစုတွေကလည်းတက်လိုက်တာစကားစကွတ်ချပါလေဟဲ့အဲ့တော့ဒီလာရှုပ်မြို့ကိုအပဝင်ကိုကံပင်းနေပေါ်ပေါက်လာတာဟဲ့အဲ့ဒီမှာကိုကံပင်းချမ်းပင်းနေမှာကိုကံပင်းနေလဲရှိတောင်ပင်းနေလဲရှိအဲ့ဒီတောင်ပိုင်းမှာတော့စံတောင်ပိုင်းပင်းနေမို့အဲ့ဒီမှာတော့အင်းသားတို့တနုတို့ပေါ်ဦးတို့အဲ့လိုတိုင်းတန်းလာဟုအမျိုးသူနေကြတယ်ဟဲ့နောက်တစ်ခါဝါရရလောက်ဟိုဘက်အထက်ပိုင်းမှာရှိတယ်ဝါလည်းအင်းတုံကျင်းနဲ့ပြင်းနေရခိုင်ကလည်းကွာသူတို့ကိုပိုင်းအုပ်ချုပ်ရေးရထားတဲ့ပြင်းနေလေအဲ့လိုမျိုးပြင်းနေနောက် children children state children ပြင်းနေချင်းနဲ့ပြင်းနေကဒီစကိုင်းတိုင်းအထက်ပိုင်း
စကိုင်းတိုင်းချက်ပိုင်းကလေးတို့မော်လိုက်တယ်နောက်တစ်ခါ now homeland တို့တီအောင် homeland ရွှေပြည်အေးနာဂတောင်တန်းအဲ့ဒီရည်ပောင်းဝင်ဘရခကြတော့သူတို့လည်းပြီးနေဆိုတော့ဖွဲ့ပြန်ရောက်ကအဲ့ဒီမှာဒီဖွဲ့စီရစ် PLA ကွန်မြူနတီပါတီ People Liberation Army ရဲ့ကွန်မြူနတီနောက်တစ်ခါ ABSDF ကျောင်းသားတပ်ဦးပါတီရဲ့နောက် local pdf တီ pdf တီလည်းအများကြီးလေနောက်သူတို့နေမှာနေရဒေတာမှာရှမ်းဗမာအဲ့ဒီမြန်ပွင့်ရှမ်းပေါ့ကွာရှမ်းနေဗမာတွေချင်းနေသူဘုံဘူးခင်နေကြလေပြည်နယ်တစ်ခုဖြစ်တယ်အခုတက်တက်ဆာထွန်းတောင်ဒီကောင်စီကြီးကိုချစ်ကြည့်မှုပြီးတဲ့ခါကျတော့သူတို့ကလည်း children state ဆိုတော့လောက်ထားတယ်ဟေးအဲ့ဒီ children state လောက်ပြီးတော့ခါကျတော့သူတို့ကလည်းဒီကိုယ်ပိုင်အုပ်ချုပ်ရေးလောက်ပြီးတော့ခါကျတော့ federal ပြည်ထောင်စုထူထောင်ပြန်မယ်ဟေးအဲ့လိုမျိုးအခုထုံးတစ္ဆာနေရာဖြစ်ပုတ်ပုတ်လာတဲ့ဟာကိုကံရဲ့တအောင်ရဲ့သူတို့လည်းပြည်နယ်တွေတစ်ခုစင်းနောက်တခါအခုရှင်းလို့ရလဲပြီးနေတခုဩအဲ့လိုမျိုးဖြစ်နေလေကွာနောက်တခါကျတော့ NUG ရလဲမောင်နေတိုင်းအထက်ပိုင်းစကန်တိုင်းအထက်ပိုင်းဒီမှာသူတို့လှုပ်ပြန်လှုပ်ပြန်ပြတော့ကျတော့တခေါင်းမှရှိတဲ့ PDF တရားနေတိယမြန်မာဖက်ဆက်နီကယ်စိတ်ရုံကိုစည်ရကိုတင်ပြလိုက်တဲ့ဟေ့တင်ပြလိုက်တဲ့ခါကျတော့တရုတ်ကြီးကရင်တော့တော့ NUG ကိုဖယ်ထားပြီးတော့ခါကျတော့သူဆက်ဆံရေးမလုပ်ဘူးအခုပြီးသူတို့ PDF တွေကနီကစည်ရကိုစကားစစ်သားတွေကိုဖယ်ရှာပြီးတော့ခါကျတော့ PDF တွေရပါတယ်ဟေ့ရတော့တဲ့ခါကျတော့အဲ့ဒီနီကစည်ရကတနည်းကိုတန်းကျင်6000အနေ7000ထိထွက်တယ်ဟေ့အဲ့တော့ဒီပေါ်ရင်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ခါကြောင်းလေတင်းနဲ့အန်ယူဂျီနဲ့သူနေညီနိုင်နေရတယ်ညီနိုင်ပြီးတော့ခါကြတော့ပမာပြည်ရဲ့ဝေစုကိုအန်ယူဂျီကရသွားတယ်ဟေးအဲ့တော့အန်ယူဂျီလက်ထင်မသေးတဲ့ဟိုတော့ဟိုတော့တော့ပြပပဲအုပ်ချုပ်နေတယ်လို့ပြောနေကြတာလူတရားအခုတည်းပြည်ထဲမှာလုပ်နေကြပြီလေဟေးအဲ့လိုမျိုးရောက်ပြခါကျသူတို့ကလည်းမန္တလေးတိုင်းမှာရှိတဲ့မော်တရားတို့စင်ကုတို့လည်းတိုက်ခုမန္တလေးကိုတိုက်ဖို့ရတာဆုံးနေတယ်မန္တလေးမှာအခြေခံဒီတိဇာဒေါက်တာတိဇာဆန်းလို့ဆန္ဒပြမှာကြည်ကြည်ဆန္ဒပြခဲ့တဲ့အဖွဲ့တရားသူတို့ရဲ့အဖွဲ့စီဒီဒီဦးတောင်ကျန်သူနေဘုခကြတော့ဒီမန္တလေးကိုပြန်လေရသိမ့်ပိုင်းစကားစားတဲ့တိမ့်ပိုင်းနီးမျိုးစုံကျိုးစားနေကြတယ်ငင်းငင်းတော်လီအဖြစ်နန္ဒရမရှိတဲ့စစ်သားတွေကိုတပူတိုင်းမှုတွေကိုဝေးကြီးကြီးနဲ့ပြီးမယ်မလို့လက်နဲ့ချက်ရဆိုဘုခကြတော့ကြီးနိုင်တာတမျိုးနောက်တစ်ခါကျတော့ဒီတော်ရဲဥရမရှိတဲ့လေတက်ရှိတယ်လေ။နောက်လောင်ချောတော့ဟိုက TNL ကြာတော့ရောက်သွားတဲ့အတွက်ကြောင့်မလို့တော့အဲ့ဒီမိတိလာတို့နောက်တစ်ခါတလားဥလို့ရှိတဲ့လေတက်တွေတော့ပရော့ဖက်ဆာကြီးနိုင်တယ်မလို့တိတ်ဘုံမကျင်းတဲ့ဟိဒူမန်လေးကိုသူကမလို့လူချင်းနဲ့ပတ်စံပေးမယ်လူကြီးနေရတယ်လေကွာဓမ္မဘုရင်လဲလောင်ရှုလိုလိုကြောင့်မဲ့လိုလိုပြည့်စုံတော်မယ်လေအဲ့တော့ကြောင့်မို့သူလူလဲအန်ယူဂျီလဲကျိုးအားရှာလဲအခုကျတော့သူကလဲဝငွေကြည့်နေပြီလေခုတော့တော့စကိုင်းတိုင်းမှာဒီအလောင်းကတ်လောင်းတော်ကတ်ဘာဆိုတဲ့
种这都是哎，这都要你地库布罗，还叫琉璃库布罗，这里抽的啦。阿拉我不能干那个破干的，都是个加西塔的。阿拉考教了，你不可怕的，这个巴拉怕的，第二呢，第二里这里库库特，阿拉牛津呢。အတွက်ဝင်ပေးမလို့လားသူတို့ဘယ်တော့မလာတော့မသိဘူးအဲ့ဒီကျွတ်တက်တယ်လက်ရှိအဲ့ဒီဘူလကားတို့ဖွဲ့ရတယ်အဲ့ဒီကျွတ်တက်တယ်ကိုတားဆီးထားတယ်သူတို့ရေးကိုတားဆီးထားတယ်နောက်တစ်ခါပွားဖားတယ်ကပကဖားလို့ပွားဖားတယ်ကခေကြီးကံနေတော့အဲ့ဒါမကောက်ခံဘူးတိုက်နေကြတာအများကြီးရောအဲ့ဒီအခြေတင်ပြိပကံဒီရအမြတ်စကိုင်းတိတ်မှာရှိနေတော့ဘုလိုကားတို့ကလည်းဒီမန်လီတော်လိုင်းရတဲ့သူတို့ပေါ်ဝင်လိမ့်မယ်တော့မထင်ဘူးစကိုင်းတိတ်ပဲသူတို့ဟာသူတို့လုတ်ကျင်ပြီးကြတယ်လေကွာအဲ့တော့သူကတော့စကားဆိုင်ပြုတ်ခွေးတောင်ရဘူးအုပ်ချုပ်မလဲသူတို့ဟာဒီဖွဲ့ဖို့ကလုတ်နေဒါပေမဲ့လုတ်လူတွေတည်ထားတာကတော့အများစုတည်ထားတာကတော့တကယ်လို့စကားစာကြဆုံးတော့ရင် NUG ရပဲအဲ့ဒီဟာဒီကိုသူကပဲဥစ္စာဘလော့ခါကြတော့တော်လိုင်းကြီးလုပ်ပြီးတော့သူတို့ကပဲအုပ်ချုပ်မယ်လူသူတို့ကလည်းနောက်တစ်ခါကြတော့အခုပေါ်ပေါက်လာတဲ့ဒီပြည်နယ်တွေနဲ့ညီလိုက်ဘလော့ခါကြတော့ Federal ပြည်ထောင်စုကိုတောင်းကြမယ်အဲ့ဒီချင်းကျမပဲဖြစ်ရထမယ်လေဘူလကားလောစိတ်ပူပန်လေဒီအကယ်၍တကစကြရင်ဘသူအုပ်ချုပ်မလဲဆိုတော့မိကုံးကိုအခု NUG ကနေသူပဲအုပ်ချုပ်မှာပေါ့အဲ့လိုမျိုးနောက်တစ်ခါကျတော့ပြီးနေဒီရဲ့ဖန်ဒရပြီတောင်သူဖန်ဒရပြီတောင်သူလဲအကယ်၍လုံးဝလုံးမြောက်သွားတဲ့အချိန်ကျတော့ဖန်ဒရပြည်ထောင်စုညှိနှိုင်းရမှာပေါ့ကိုပြည်နယ်ကိုအုပ်ချုပ်အဲ့လိုမျိုးလုပ်ရမှာပေါ့ကွာအဲ့တော့စိတ်ပူစရာတော့တိတ်မလုပ်ပါဘူးတော်လွန်ကြီးတဲ့ကောင်ကပဲပါဖို့ရေးကြီးတဲ့ဟိတ်အဲ့တော့ဘုလကားလိုလဲမကွေးတိုင်းလိုမန်လေးတိုင်းအဲ့သခိုင်းတိုင်းလိုလဲသခိုင်းတိုင်းသခွေးတင်းကျန်သခိုင်းတိုင်းဟာအခုချိန်နည်းနည်းမင်းပင်နေလို့မလို့လဲတက်ကြဟိတ်နာမလွတ်မြောက်မယ်အဲ့တော့တခြားတိုင်းတဲ့ပြည်နယ်တွေကတော့လွတ်မြောက်ကုန်ပြီဒီမန္တလေးတိုင်းရလဲခုတတိကုန်းကနဲ့တတိရှိရှိနဲ့တိုက်လိုက်တာတော်မြတ်ကြကုန်တော့ဘီလမ်ကြီးစယံကြီးလဲရပါဆိုလာပဲကွာစင်ကူးလို့မတရားလို့အဲ့တော့မန္တလေးကျသွားရင်တော့မန္တလေးတကယ်အောင်ပွဲကြီးပဲဟေးမန္တလေးတိုင်းတိုင်းလုံးမှာမြင့်ကြံတို့မိတ်ထီလာလို့သူတို့လည်းလူလူကျသွားမှာပေါ့ကွာအဲ့လိုမျိုးပဲအဲ့တော့ထွန်းသစ္စာဒီအဖိုးကြီးပြောတဲ့ထွန်းသစ္စာပြည်နယ်လေးများတွေကတောင်ပြင်းနဲ့ကိုကံပြင်းနဲ့ချင်းတွင်ပြင်းနဲ့သူတို့မြေပုံလေးတောင်လုပ်ပြီးလေဟဲ့အဲ့တော့မင်းတို့ကြည့်ရင်လည်းဖိုးပြအဲ့သူတို့ရဲ့မြေပုံလေးတွေဖတ်ဒရပြီးတောင်သိမြေပုံလည်းပြတ်လိုက်မယ်အဲ့ဒီဒါပါပဲကွာထုံးတက်စပြင်းအောင်ပြင်းနဲ့တက်လေးများကိုကဲပြည်သူလူလူလည်းကြည့်ကြပါရှိမသိတဲ့လူလည်းသိတော့ဖိုးပြလည်းတဆင့်ပြောကြလိုက်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ဒါပါပဲ